9ရက်နေမှာရက်လဲသွားပြီးတော့အန်တီဒီနားမှာထိုင်ငုံနေတယ်ထိုင်ငုံတဲ့အချိန်မှာအိဘေးကသူ့မွေးထားတဲ့ခွေးလေးကအန်တီကိုခွေးကမတက်လေးကိုရက်ပြီးတော့အန်တီမျက်ရည်ရှာနဲ့ရက်ပြီးပုတ်ပြီးလာအမေမရှိတော့စိတ်သက်တည်ကြသွားတာလည်းပါတာပေါ့စိတ်သက်လည်းကြတယ်အဲ့လိုပေါ့ရုပ်ရှင်ရတယ်မရက်ရစီးပွားရေးတွေကအစင်မပြေကြတော့စိတ်သက်ကြတဲ့အချိန်မှာတက်ပါပါစိတ်ကြသွားတာပေါ့အဲ့လိုမဖြစ်နာရေးကတအိမ်ထဲမှာပဲနှစ်ခုဖြစ်သွားတာပေါ့ကိုစိတ်ထဲမှာမကောင်းတော့ဘူးကိုယ်တို့လောကသားအရှင်ကိုကဘယ်လိုခေါ်မလဲကိုတို့ကစကားပုံတောင်ရှိပါလေသမီးရဲ့ဝင်ကတော်သေးတစ်ချက်ဝင်မင်းသေးတော့တမတ်ဆိုတယ်အဲ့စကားပုံလေးတိုင်းပါပဲအခုအဲတွေ့မှသာဟာမေးအဖေယူတတိယရဲဒါတော့ပဲရှိကြတော့မျိုးကိုမျိုးကြီးကတော့နှစ်ပတ်လေတိုင်းသူလာတယ်သူ့အကူနှစ်ပတ်လေတိုင်းလာတယ်မျိုးကိုမျိုးကြီးနဲ့သူများကြတော့အတွဲလေဘိုးလို့ရဲ့အဲ့အင်းကြီးကိုသိန်း50လောက်ပေါင်းလာပြီးတော့အတွဲလေးဆက်လိုက်ပါတယ်သမီးအတွဲကတော့ကိုကားလေးကပုံမှန်ပေးတာပေါ့အိုးလေးမရှိတဲ့နောက်ပိုင်းကျတော့သမီးရဲ့ဒီလိုပဲပေါ့ရှူတင်ထမင်းလေးရအမာလိုက်မမာလိုက်နဲ့အဲ့လိုပဲဖြတ်ပြီးတော့အဲ့လိုပဲမှာသူတို့မှာတဲ့အချိန်လေးကိုကချက်ပြီးရောက်အားကြရင်လည်းနှစ်လကြားတစ်လကြားကိုခရီးထွက်ပေါ့အဲ့လိုလေးတွေနဲ့ပဲဖြတ်တန်းနေရတာပေါ့ရန်ပြောင်းလဲတာပေါ့သမီးရဲ့ဘုံဟိုတုန်းကဆိုရင်2ယောက်ဒိုးတူပေါင်းမဲ့ရှာပေါ့ဘုကြတော့ကိုတယောက်တည်းမိန်းကလေးတိမိန်းမတယောက်တည်းရှာတော့ရတဲ့ခါလဲရမရတဲ့ခါလဲမရပေါ့သမီးအဲ့လိုပေါ့နှစ်လလောက်ခါထိုင်နေလိုက်တစ်ဟို10ရက်လောက်သွားလိုက်အခုလိုရန်ကုန်မှာဆိုတော့တခါထမင်းကဒီတန်တန်နေတော့ပဲမှာတော့တယ်ဥပါရီကကြတော့မြောက်ပိုင်းပတ်မှာရိုက်တာများတော့စိတ်မမှားကြတော့ပဲဒီမျိုးလေးကိုဒီတန်လေးမျိုးလေးကိုလာမှသမီးဦးရှိတော့ကလို့တော့မလုပ်ရတော့ဘူးအလုတ်ကအခုကဝေးသွားဝေးကုန်ပြီလေတောင်သမီးရဲ့ဦးလေးကသုံးသွားတာကလည်းဒီ23ဆိုရင်3နှစ်ပြည့်ပြီအဲ့3နှစ်ဆိုတော့3နှစ်ကိုအတွင်းမှာဝေးကွာသွားတာလေအခုအများကြီးဝေးကွာသွားတယ်သူတို့လောကသားတွေနဲ့တော့ကိုယ်တော့လောကသားအရှင်ကိုကဘယ်လိုခေါ်မလဲဟိုတော့မစကားပုံတောင်ရှိပါလေသမီးရဲ့ဝင်ကတော်သေးတစ်ချက်ဝင်မင်းသေးတော့တမတ်ဆိုတယ်အဲ့စကားပုံလေးတိုင်းပါပဲအခုအဲ့လိုပဲဖြစ်တာပေါ့ဟင်အဲတွေ့မှသာဟာမေးအဖေယူတတိယတဲ့ဒါတော့ပဲရှိကြတော့တာပြန်လာရဲ့အစိတ်တိုင်းကတော့လုံးဝမရှိတော့တာပေါ့ဖေးကြီးရှိတော့ကဆိုရင်ဘသူကဘာပေးလဲဟေ့ညာပေးတယ်ဆိုရင်နေဖေးကြီးကဖုံးဆက်ဟေးအောင်နေမင်းတို့တော့တလူတို့ရှိတယ်နော်သွားမှရမှာမင်းတို့မသွားရင်မရဘူးသူကအမြဲတမ်းသူ့ရဲ့လောကသားကိုအမြဲတမ်းသူကအတိအမြဲတမ်းပေးတယ်အခုချိန်မှာတော့ဒါတိမရှိတော့ပါဘူးလုတ်တိုင်လို့မရတဲ့အချိန်ကိုပြောင်းလဲပုံပြောင်းလဲသွားတာအဲ့လိုမျိုးဖြစ်သွားပြီးတော့အခုဆိုရင်ဒီအဒီအန်ဒီကဒါမေအဖေကြီးသုံးနှစ်မတော့ကူးလုံးမှာအလုံးမလုံနိုင်တဲ့အချိန်မှာသူများပစံလေးတွေယူထားတာရှိတာပေါ့အဲ့ဒါကိုကိုကအတိုးပါညာမပေးနိုင်တော့ဒီအိမ်လေးကိုဘိုးလို့ဆိုအဲ့အန်ဒီအိမ်လေးကိုသိန်း50လောက်ပေါင်းလာပြီးတော့အတွေးတွေဆက်လိုက်တာပဲသမီးအတိုးကတော့ကိုကားလေးကပုံမှန်ပေးတာပေါ့လောက်ပါပဲလောက်ပဲရှိတာအတိုးတိုးတော့ပဲလုံးမနေရတာပဲသမီးအမေနေမကောင်သုံးနှစ်လုံးလုံးမှပေါ့ဒါမှအလုတ်ကိုင်းနေရတယ်မရှိတော့အပြင်မထွက်ရဘူးသမီးရဲ့အပြင်နေမထွက်ရသုံးနှစ်လုံးလုံးမှဒီလိုပဲလဲပြီးတော့အဲ့တော့ကိုကဟိုတစ်ခါတည်းကြာရင်လည်းကားရိုက်သွားလို့ညက်ခဲ့တဲ့ခါရှိတယ်ရှုံးတဲ့ခါရှိတယ်လေအဲ့ဒါတွေလည်းရှိတာပေါ့အဲ့တော့သူရှိတော့အဲ့ပစံလေးအဲ့လိုတင်ထားတာလေးရောသူလုံးနေဖြစ်တော့သူလည်းမရှိတော့ဘူးဆိုတော့ကိုကအဒီအိမ်လေးကိုသားနဲ့တိုင်မင်းပြီးတော့ပါပြီးတော့ပေးလိုက်တာပေးလိုက်တော့အတိုးတော့လုံးမရတာမသိဘူးအတိုးလုံးမရှာတာသူတို့ကတော့မအားတော့သူကတော့လူတွေကဒီလောကဒီယာဒီမှာစုံးတဲ့အတွက်ဒါပဲတတ်မှတ်တာအမားတော့နေဦးအဲ့လိုသမီးရဲ့ဦးလေးကအဲ့လိုစုံးတာမဟုတ်ဘူးနှလုံးသူကနှလုံးကျင်းတာရှိအဲ့ဒါနဲ့စုံးအမေကတော့လူကြီးယောဂါပေါ့အသက်80ရှိပြီလေသူကအသက်80ရှိပြီစုံးတာစုံးရတာစုံးမယ်လို့တော့မထင်ဘူးအဲ့ကြမ်းကြမ်းမာမာပဲသွားတယ်လာတယ်စအဲ့နောက်ဦးရဲ့လေးမှာအဲ့ဖြစ်သွားတယ်သမီးဦးလေးကစိတ်သက်ကြတာပါပါ။သူကလည်းလှုပ်တော့တာလူချမ်းလှုပ်လို့တာ။စိတ်ကကြတော့မရအောင်ပျော့တယ်။ရမ်းပျော့။နည်းနည်းလေးဖြစ်လာပြီဆိုတော့လည်းအလှဲချပလိုက်ပြီးညတော့။အမေမရှိတော့သူစိတ်သက်တည်ကြသွားတာလည်းပါတာပေါ့။စိတ်သက်လည်းကြတယ်အဲ့လိုပေါ့ရုပ်ရှင်ရတယ်မရက်ရစီးပွားရေးတွေကအစင်မပြေကြတော့စိတ်သက်ကြတဲ့အဲ့မှာလည်းပါပါစိတ်ကြသွားတာပေါ့အဲ့လိုလည်းဖြစ်လာ။သူ့ကိုပြောလိုက်လေ။အမေကတော့ဆုံးသွားပြီလို့အဲ့တော့ကိုကိုကိုကျမ်းမာယူခူးဆိုင်လို့ခုချိန်မှာသူ့ဖြစ်လို့လည်းဘာမှမလာနိုင်ဘူး။ကိုလည်းသူများဖြစ်ကိုလည်းမသွားနိုင်ဘူး။အဲ့ဒါလေးကိုယူဆိုင်လို့ပြောနေတာဒီယူဆိုင်ကိစ္စပြောနေရင်တန်လန်းရနေပြီအာအမေဆုံးတော့ထိတ်မှသူ့ွားပြီးတော့ွားကတော့သူတော့ပြီးပြန်လာပြီးမှစိတ်ကိုလုံးဝလုံးလုံးချပြီးတော့အဲ့လိုအိမ်ငန်းနဲ့အိမ်နဲ့ထွက်တော့ဘူးစားလည်းမစားတော့ဘူးတွေးလည်းမစားဘူးဘာမှမစားဘူးအဲ့လိုဖြစ်သွားတလာထဲမှာ၄ရက်ပဲချားတယ်ဘာလို့လို့ဘာကန်ရမလဲဟိုဘက်မှာအမေဒီဘက်မှာသူရှားထဲမှာကိုပါအဲ့လိုလိုဖြစ်တာပေါ့နာရေးကတအိမ်ထဲမှာပဲနှစ်ခုဖြစ်သွားတော့ကိုစိတ်ထဲမှာမကောင်းဘူးလေအဲ့လိုပါအိမ်မက်ပါညာပေးပြတ်ချင်းနဲ့မရှိဘူးသူသွားတဲ့သူသေးတဲ့နေရာမှတ်မှတ်ညာရွာသူလာပြင်းနေ
အဲ့မှတ်ရတာဆိုလို့ခုနကသမီးကိုပြောတယ်လို့ပေါ့သူ9ရက်နေမှာရက်လဲသွားပြီးတော့အန်ဒီဒီနားမှာထိုင်ငုံနေတယ်ထိုင်ငုံတဲ့အချိန်မှာအဲ့ဘေးကသူ့မွေးထားတဲ့ခွေးလေးကအန်ဒီကိုခွေးကမတ်တက်လေးကိုရက်ပြီးတော့အန်ဒီမျက်ရည်ကိုရှာနဲ့ရက်ပြီးပြုတ်ပြီးလာအဲ့ဒါလေးတော့မှတ်မှတ်ရရရှိအရန်ချစ်တာအဲ့ခွေးလေးသူမစားရနေဘူးသူ့ခွေးလေးရတာအခုသူ့ရဲ့တာဝန်ကိုဆက်ယူရတာနဲ့သူအဲ့လိုမျိုးလောက်သားပြရတခါလေးကျအဲ့အငယ်ကောင်ကအဲ့ခုနအညိုကောင်လေးကသိတယ်အဝေးကပြန်လာတာနဲ့ဘသူပြန်လာတယ်သူကသူ့ဖေပြန်လာလားအမေပြန်လာသူလက်သားကြီးလာတော့အမေတို့ပြန်လာပြီအမေမေးသူကမေးတဲ့သဘောကြောင့်မသမီးဘယ်သွားလဲဘယ်လာသူတို့မေးတတ်တာပေါ့သူကြတော့လဲသူတို့ကသူတို့ပဲမရှိလို့ရှိရင်အန်တီမရှိရင်သူတို့ကဆိုတမိုင်မိုင်တူတူလေးနဲ့ပဲဒီအတော်အတူလေးတူမနိုင်လို့တီးသွားသူရှိတော့ပို့ပြီးခုံယူရတာပေါ့သမီးရဲ့အော်ဦးရန်ရိုင်းမင်းရဲ့မိမသူသွားရဘယ်နေရာသွားသွားဒါဦးရိုင်းမင်းမိမလေးဒါဦးရိုင်းမင်းမိမလေးရောလူတိုင်းကပြောအဲ့လိုမျိုးသူကပြောကြတာပေါ့သမီးရဲ့အဲ့လူအဲ့လိုလူချမ်းဖွဲ့နေနဲ့သွားရင်လည်းအဲ့လိုနောက်နောက်ဆောက်ဆောက်ပြအဖေကြီးကပဲဖြစ်တဲ့ညာဖြစ်တဲ့အမေကြီးဒီမှာသမီးကိုကြာအမအန်တီကိုကြာတော့အမေကြီးလို့ခေါ်တာပေါ့အခုကြာတော့လည်းတွေ့ရင်တော့အဖေမေကြီးရဲ့အဖေကြီးကိုသတိရတယ်ဘယ်လောက်ပဲရှိကြတော့တာပေါ့ဟိုသတင်းဘလို့ကတုံးနဲ့ဆက်သွဲတာဘာလို့ရှိကြတော့ပေါ့အဲ့ဆုံးနှောင်းကလည်းအဲ့လိုပါပဲဆုံးနှောင်းကလည်းဒီထဲမှာရှိတဲ့လူတောင်မှဘူးမှမလာကျန်အခုစတီးကိုမန်နေဂျာလေးကဆိုရင်ဟိုတိတ်ဆိုးတာကတော့သတင်းဖမ်းမိတာပေါ့သူတို့လည်းသမီးရဲ့မမေးဘူးဆိုတာသူတို့လည်းသူတို့အကြောင်းနဲ့ကြားနေသူရှိတော့ကိုလည်းဘုံနေမဖြစ်တော့ဒါပေမဲ့မျိုးကိုမျိုးကြည်ကတော့နှစ်ပတ်လေတိုင်းသူလာတယ်သူ့အကူနှစ်ပတ်လေတိုင်းလာတယ်မျိုးကိုမျိုးကြည်နဲ့သူများကြတော့အတွဲလေဘယ်ချိန်ပြဲပြဲတမီမီအမနေကောင်းလားသူကတော့အမြဲနဲ့ကိုမျိုးတည်နေတော့ကိုမျိုးကြည်နဲ့အမြဲနဲ့အဆက်အသွယ်ရှိတယ်အမေနဲ့ရတာလူချမ်းနေဘဝရတယ်အခုကဘလို့ဖြစ်နေလဲဆိုတော့သူတို့မှလည်းသူတို့ရဲ့စောင့်ဝင်နေတဲ့အတွက်လောက်ကင်ရတာလေအခုလို့သူတို့ကကားမရရအပြင်မှာကြာမန်းလိုက်လုပ်နေရတာလေဆိုတော့သူတို့လည်းသူတို့တော့ကနေသူတို့ပေါ်သမီးရဲ့ဒီရေးဆိုလဲမင်းများနေအောင်လုပ်နေရတာရတာဒီအိမ်လေးကအန်ပေါ့ကိုကခီးသူကခီးသူစိုက်လုပ်လိုက်ကိုခီးတွင်ကိုစိုက်သူစိုက်ထည့်လိုက်နေတယ်လေမင်းများလုံးပန်းနေအိမ်တဲအိမ်လေးကနေဒီအိမ်လေးဖြစ်လာတာပေါ့သမီးရဲ့တဲအိမ်လေးတဲအိမ်လေးမှာ तू ကအောက်ကစင်လေးမှာ तू ကသူကတင်တလုံးနဲ့အိတ်ကိုကတော့အပေါ်ဓာတ်မှာကိုခန်းလေးမှာအခန်းအဲ့အချိန်မှာ तू ပါကိုအိတ်ပေါ့အဲ့လိုပဲနေကြတာပေါ့တဲအိမ်လေးနဲ့ကြတော့ဒီနောက်ကြတော့လေကိုအမျိုးသားချင်းနေလဲရောက်လာတော့အဲမဖြစ်တော့ဘူးအိမ်လေးတော့လုံးမစောက်မှရမယ်ဆိုသာတော့အဲ့အိမ်လေးကိုစောက်ပြီးဒီဟာကြီးဟောင်းလောင်းကြီးဘာမှမရှိဘူးဟောင်းလောင်းကြီးသူတော်မှပြောပြောနေသေးတယ်ဟိအောင်ရဲ့အောင်ဖိုင်ငါအိမ်ရတယ်ပိုးချစ်ဆက်ယုံกว่าတယ်ဘေးတွေမှာလိုက်ကပြီးချကြရမိုးရွာအိမ်လေးပလတ်စတစ်လိုက်ကတွေချအဲ့လိုကနေပြီးတော့အန်ဒီခရီးသွားလိုက်သူသွားလိုက်တဲ့ဆိုပြီးတော့စောက်ဖြစ်သွားဘူးစောက်ဖြစ်သွားတာအခုထိလွမ်းတဲ့လူတွေလည်းရှိတာပါသမီးသတိရတဲ့လူတွေလည်းရှိပါသူကားလေးတွေဟိုလိုင်းပေါ်မှာဂျူးတွေမှာတက်တက်လာပြီးဆိုရင်လည်းအာအမေအန်ဒီရဲ့ယောက်ျားကားလေးဒီနေ့ကြည့်ရတယ်သမီးတို့ကြည့်ရတယ်ကြည့်ကြည့်ရသူလူကတော့သေသွားပြီမမေသူကားလေးတော့တက်တက်လာပါတယ်ကြည့်ကြည့်ပါအဲ့ဒီလည်းကြည့်ပြပါတယ်ကြည့်ပြလူကရောကြည့်ပြမျက်ရည်တော့ကြတာပေါ့သူအဲ့ဒါသတိရပါတယ်သူကတော့လူမျိုးလေးလွမ်းလာရှိတယ်လွမ်းလာရှိတယ်ဆိုအဲ့လိုခရီးတွေပဲထွက်သွားတော့အများတဲ့အန်တီနောက်ကလိုက်တာလေအန်တီနောက်ကလိုက်မယ်ဈေးချင်းဆိုရမယ်ပဆိုင်ကြိုင်မယ်သူအဲ့လိုအလိုက်လိုက်လိုက်တော့အဲ့လိုခရီးထွက်ရင်တော့ပို့ပြီးသတိရတော့သူအများတဲ့သူ့ကိုအမေနဲ့ကြတော့မထားခဲ့ဘူးလေသူ့ကိုခေါ်ခေါ်သွားပြီးတော့အများခေါ်သွားတော့ကတူအနောက်မှာလိုက်ပြီးတော့လိုက်တယ်လိုက်ပြီးအဲ့လိုဈေးချင်းနေမှာဈေးတော့ဈေးသွားဈေးသာပုံလိုက်လုပ်သေးတယ်အဲ့လိုချူအိမ်မှာရှုပ်တယ်ထမင်းချက်ပြီးဆိုလဲအာဟိုစက်သွန်နွားပဲဒီလိအဲ့ဆိုအားဒါလေးတွေတော့ဝါသနာပါအဲ့ဒါလေးတွေဝိုင်းဝိုင်းလုပ်တော့တတိအဲ့လိုချိန်ကြမှာပြည်ရတာပေါ့အဲသူ့ကိုလွမ်းနေတဲ့ပြိတ္တတွေကိုလည်းသူ့ကိုမဟိုနေသူ့လာတဲ့ကားလေးတွေကြာရင်တော့ကြည့်ကြည့်ပြီးတော့အားပေးကြပါလို့လူကတော့မရှိတော့ပင်နဲ့လို့သူ့ရဲ့ဟိုအတန်လေးနဲ့သူ့ရဲ့ရုပ်လေးကိုမြင်နေရတဲ့ဆိုတော့သူ့ကိုလည်းဝမ်းသာကြည့်ပြီးမှပါ